မှာကျွန်တော်အားလုံးပဲမင်္ဂလာပါ Master of Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာကျွန်တော်မိတ်ဆက်ပေးမယ့် application လေးကတော့ကျွန်တော်တို့ဖုန်းနဲ့ဗီဒီယိုရိုက်တဲ့အခါမှာအရှေ့ကင်မရာရောအနောက်ကင်မရာရောကျွန်တော်တို့တပြိုင်တည်းရိုက်သွားလို့ရတဲ့ camera application တစ်ခုကိုအသုံးပြုအနေနဲ့အတူကျွန်တော်ပြန်လည်ပြီးတော့မိတ်ဆက်ပေးမှာဖြစ်ပါတယ် Okay ဆိုတော့မိတ်ဆွေများအနေနဲ့စိတ်ဝင်စားမယ်ဆိုရင်ဗီဒီယိုလေးကိုဆုံးကြည့်ရှုသွားနိုင်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့အရင်ဆုံးဒီကင်မရာလေးကိုကျွန်တော်တို့ Play Store မှာတွားပြီးတော့တောင်းဆွဲယူလိုက်ပါဒီမှာတူအောင်ကင်မရာဆိုပြီးတော့ကျွန်တော်တို့ Play Store ကိုကျွန်တော်တို့တွားလိုက်မယ်โอเคဆိုတော့ကျွန်တော်တို့ Play Store ထဲကိုရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ပေါ်နားလေးမှာဒီမှာတူအောင်ကင်မရာဆိုပြီးတော့ကျွန်တော်တို့ရိုက်ရှာပေးလိုက်ပါโอเคကျွန်တော်တို့အဲ့လိုရှာပေးလိုက်ပေါ့နော်ရှာပြီးတော့ကျွန်တော်တို့တွားကြည့်လိုက်မယ်โอเคဆိုတော့ဒီထဲမှာဆိုရှင်ကျွန်တော်တို့ဒီမှာကင်မရာတွေအများကြီးထွက်လာပါတော့အဲ့တော့ကျွန်တော်ကအခုမိတ်ဆွေတို့ဒီကင်မရာလေးကိုအသုံးပြုပြီးတော့ပြပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီကင်မရာလေးကိုကျွန်တော်တို့ install လုပ်လိုက်ပါပြီးတော့ကျွန်တော်တို့ဖွင့်လိုက်ပါတော့โอเคကျွန်တော်တို့ဒီကင်မရာလေးကိုကျွန်တော်တို့ဖွင့်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့အနေထားတော့အခုမိတ်ဆွေတို့မြင်နေရတဲ့အတိုင်းပဲအဲ့တော့ကျွန်တော်တို့အနေနဲ့မရိုက်ခင်ပါတော့ကျွန်တော်တို့အရင်ဆုံး setting ကိုအနေနဲ့ကျွန်တော်တို့လုပ်ကြည့်အောင်ဆိုတော့ဒီထဲမှာကျွန်တော်နှိပ်လိုက်မယ်ပြီးရင်ကိုကဘေးပုံစံမျိုးထားချင်တာလေးပေါ့နော်ကျွန်တော်တို့ down line နဲ့ထားမှာစပြီးဖြစ်ကျွန်တော်ဒီမှာကျွန်တော်တို့တက်မှတ်ထားနိုင်ပါတယ်ဒီအောက်ကဆိုလို့ရှိရင်တော့ပုံပေါ့နော်โอเคပြီးရင်ကျွန်တော်တို့ဒီမှာထွက်လိုက်ပေါ့နော်ဒီကနေထွက်ပြီးတော့ကျွန်တော်တို့ရိုက်ကြည့်မယ်ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနှိပ်ပေးလိုက်ရုံပါပဲကျွန်တော်တို့ဒီမှာကိုကျွန်တော်နှိပ်ပေးလိုက်မယ်โอเคပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဗီဒီယိုကင်မရာလေးကျွန်တော်တို့ပေါ်လာပါပြီအဲ့တော့ဒီမှာဆိုလို့ရှိရင်ဒါအရှေ့ကင်မရာနောက်ကင်မရာပေါ့နော်အဲ့တော့ကျွန်တော်တို့ပုံမေးရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာကိုကျွန်တော်တို့နှိပ်ပြီးတော့ပုံကြည့်ပဲကျွန်တော်တို့ရိုက်ထားနိုင်ပါတယ်တကယ်လို့ကိုကဗီဒီယိုရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဗီဒီယိုကင်မရာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နှိပ်ပြီးတော့ကျွန်တော်တို့ start နှိပ်ပေးလိုက်ပေါ့နော် start နှိပ်ပြီးတော့ကျွန်တော်တို့ရှေ့ကင်မရာရောနောက်ကင်မရာရောကျွန်တော်တို့တပြိုင်တည်းဗီဒီယိုရိုက်လို့ရပါတယ်ဆိုတော့ကျွန်တော်တို့ပြီးဆိုလို့ရှိရင်ကျွန်တော်တို့ stop နှိပ်မယ် okay ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုကမိနစ်ကြာတယ်လို့သူက set လုပ်ပေးတာအနေနဲ့တော့ကြာမှာပါဒီမှာပြီးတဲ့အထိစောင့်ပေးလိုက်ပါโอเคပေါ့နော်အခုဆိုရှင်ပြီးသွားဆိုတော့ကျွန်တော်တို့ရဲ့ gallery ထဲကိုကျွန်တော်တို့တွားပြီးတော့ကြည့်ပေါ့နော်ဆိုတော့ဒီနေရာမှာကျွန်တော်တစ်ခုလောက်တော့မှာချင်ပါတယ်ဒီ application ကကျွန်တော်သူကဖုန်းတိုင်းမှာသူကအလုပ်မလုပ်ဘူးပေါ့နော်တချို့ဖုန်းတွေမှာမရဘူးလို့ပြောထားပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့တကယ်လို့အသုံးပြုချင်တယ်ဆိုလို့ရှိရင်တော့ download ဆွဲယူပြီးတော့စမ်းတုံးကြည့်နိုင်ပါတယ်โอเคဆိုတော့ဒီဗီဒီယိုမှာကျွန်တော်ဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးရှိမယ်ဆိုရင် like and share များလုပ်ပေးသွားနိုင်ပါတယ်ဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာသားလေးကိုနှိပ်မထားတဲ့လေဗီဒီယိုအောက်က subscribe ဆိုတဲ့အနီအောင်စာသားလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောင်းလေးပေါ်လာရင်ခေါင်းလောင်းလေးကိုပါတီးထပ်ပေးနိုင်ပါတယ်နောက်တော့ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဗီဒီယိုများကမိတ်ဆွေတိုင်းအကြောင်းကြားပေးလာမှာပါကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ